ော့ပုံမှန် MR missing နေတိုင်းပေါ့เนาะမိုးရွာမှာဆိုလို့ရှိရင် MR ပစ္စည်းကိုတုံးဆက်နေ customer တွေကိုအများအားဒီ monster special လေးအိုက်ပွဲလေးအများအားလုပ်ပေးပါတယ်အဲ့တော့ဒီနှစ်မှာလည်း MR လက်နက်စင်တာမှာ MR ကိုပစ္စည်းတွေတုံးတဲ့ customer တွေကိုလာပြီးတော့လေအထူးစရာပွဲလေးလုပ်ပေးတာပါဒီနှစ်ပွဲမှာဆိုလို့ရှိရင်တူတူကြကြအနေနဲ့နောက်2018ထဲမှာလေအသစ်တင်တဲ့နဲ့ရရှိရနေပြီးတော့ quality မြင့်တဲ့ UL တို့healthcare product ကိုထပ်ပြီးတော့ဒီဘက်မှာမိတ်ဆက်မယ်ပြီးွားလို့ရှင်မတို့ဒါဘူ makeup series ပေါ့နော်ဟုတ်အဲ့ makeup series ကိုလည်းဒီဘက်မှာမိတ်ဆက်မယ်အဲ့တော့ UL တို့ဆိုလို့ရှင်မတို့ PC ဘူးအကြီးဝယ်တာနဲ့ဘူးသေးတွေ့ရပါမယ်ပေါ့အဲ့ PC ဘူးသေးကိုတုံးလို့မကြိုက်ဘူးဆိုလို့ရှင်ရူးကြီးမပေါ့ဘူးဆိုရင်ပြန်လဲပေးမယ်ပေါ့အဲ့လို special promotion နေနဲ့လည်းမတို့လုပ်ထားပါတယ်မတို့ကတော့ဒီလူတွေရဲ့ကျန်းမာရေးပေါ့နော်ကျန်းမာရေးရဲ့ပြီးတော့အလှပရေးရအတွက်ကိုလိုရတဲ့ company series ကိုလည်း RDC company ကနေပြီးတော့အမြဲတမ်းတင်သွင်းထည့်ပြီးသွားမှာပါ customer တွေကတော့အဓိကတော့ကိုယ့်ရဲ့ကိုယ်ရွေးချယ်တဲ့ company series ပေါ့နော်အဲ့ကုမ္ပဏီစီမှာကိုယ့်ရဲ့စံသားပဲဖြစ်ဖြစ်ကိုယ့်ရဲ့အသားကြီးပဲဖြစ်ဖြစ်ကန့်ညီတဲ့ကုမ္ပဏီစီကိုပဲမှန်ကန်ကန်ရွေးချယ် space ချင်ပါတယ်အဲ့တော့လေအမတို့အနေနဲ့လည်းဒီလို promotion ပွဲတွေလုပ်ပေးပြီးတော့ knowledge တွေလည်းအမတို့ပေးသွားမှာဖြစ်ပါတယ်ရူရှီရောကကျွန်တော်နေဒီမှာလဲဒီအမမမီရှယ်ပေါ့နော်သူကဖိတ်ခေါ်ပေးတဲ့အတွက်နေဒီမှာလဲကျွန်တော်ရူရှီရောနဲ့အတူတူသွားဖြစ်ပါတယ်အဲ့တော့ဒီဒီနေ့ရန်ကုန်မှာပေါ့နော်ဒီနေရာအဲကြောင့်တက်ရောက်ဖြစ်တာပါအရင်တော့တိတ်ဘယူးမဆိုင်ဖြစ်ဘူးဒါပေမဲ့နောက်ပိုင်းကျတော့အသီးရွက်ဒီအဒီပေါ့နော်ဒီ online မှာဆိုလဲအများကြီးညွန်ပြထားတဲ့ဟာတွေရှားဆောင်လက်ပတ်တို့ပါတော့ねတိတ်ချာလေးလုံနိုင်တော့ပို့ကောင်းတော့ဒါပေမဲ့ကျွန်တော်ကတော့တောင်းမလျှော်ခင်မှာအုံးစီအုံးစီအရင်လေးနဲ့ပြီးတော့တညဒီနေ့မနေ့အကောင်းလျှော်ဆိုညလေးအိတ်တယ်ပြီးတော့မနေ့ကျတော့ဒီလိုလျှော်တယ်ပေါ့နော်ရူရှီရောနဲ့လျှော်လိုက်ပြီးတော့ပေါင်းစည်းသုံးတယ်ပေါ့အဲ့လိုမျိုးလေးတော့လုပ်ပေးပါတယ်ဟုတ်